အာနာသိန်းစစ်အုပ်စုရှိကနေပြည်သူအာနာပြတ်မရမခြင်းအာနာဖီဆိုင်လှုပ်ရှားမှုစီရီယံမှာဆက်လက်ပါဝင်သွားမယ်လို့ရန်ကုန်မှာဆန္ဒပြခဲ့တဲ့ဆရာဝန်တွေကပြောပါတယ်ဖေဖော်ဝါရီလ၁၂ရက်နေ့ကရန်ကုန်မြို့စစ်တပ်တို့တည်ရှိကနေစတင်ပြီးလူရဲထောင်ကြီးရှိတဲ့ဆရာဝန်တွေစုစည်းကစစ်အာနာသိန်းတွေကိုဆန့်ကျင်ကြောင်းလက်မော်ထွက်ပြီးခြေတက်ဆန္ဒပြခဲ့ကြတာပါကိုဗစ်ကာလအတွင်းမှာနို
ဆိုပါတယ်အာနာသိစေအုပ်စုရဲ့ရန်ရရက်တက်သွားဖို့အတွက်ဌာနဆိုင်ရာဝန်ထမ်းတွေအားလုံးပူးပေါင်းပြီးတညတညတက်ဆက်ညင်သွားဖို့လိုတယ်လို့လည်းသူကဆက်ပြောပါတယ်အခုကျွန်တော်တို့ခဏတာပင်မခန္ဓာသည်ရေရှည်ကောင်းဖို့တော့ပါကျွန်တော်တို့ရဲ့မျိုးဆက်ကျွန်တော်တို့တနိုင်ငံလုံးကောင်းဖို့တော့ကျွန်တော်တို့လုပ်နေရခြင်းဖြစ်ပါတယ်ဘယ်သူမှအရှင်းပြောလို့ရှိရင်ပေါ်ပင်လုပ်နေတာမဟုတ်ပါဘူးတကယ်လိုအပ်လို့တကယ်အရေးကြီးလို့လုပ်နေရခြင်းဖြစ်ပါတယ်ကျွန်တော်တို့ပြည်သူအာဏာပြန်မရမချင်းပြည်သူတင်မြောက်ရွေးချယ်တင်မြောက်ထားတဲ့ကျွန်ပြည်သူတွေရဲ့မင်းနဲ့ရွေးချယ်တင်မြောက်ထားတဲ့အစိုးရပြန်မတက်မချင်းကျွန်တော်အဆုံးထိဆက်လုပ်သွားမှာပါလက်ရှိအချိန်မှာစီရီယံလှုပ်ရှားမှုကိုဝန်ထမ်းအများပြပါဝင်လာနေတာကိုလည်းတွေ့ရပါတယ်ဝန်ထမ်းတွေဟာစီရီယံလှုပ်ရှားမှုမှာပါဝင်နေဆိုတာကိုနိုင်ငံတကာသံရုံးတွေရှေ့မှာဆန္ဒဖော်ထုတ်ခဲ့ကြပါတယ်ကျမရဲ့ဝန်ထမ်းတွေကြောက်စရာဆရာမတွေတိုက်တော်ဆရာဆရာမတွေဟာတရုတ်တန်ရုံရုရှားတန်ရုံရှေ့ကိုခြိတက်ဆန္ဒဖော်ထုတ်ခဲ့သလိုပြည်တွင်းအကောက်ခွန်ကဝန်ထမ်းတွေစီဗီတန်ရဝန်ထမ်းတွေတတော်ဝန်ထမ်းတွေလက်စစ်ဝန်ထမ်းတွေစတဲ့အခြားဝန်ထမ်းတွေကလည်းအနာဒိစီအုပ်စုရဲ့အမိန့်ကိုမနာခံဘဲစီရီယံလှုပ်ရှားမှုမှာပါဝင်ခဲ့ကြောင်းဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ဒီအတွက်ကြောင့်စီရီယံလှုပ်ရှားမှုကိုဦးဆောင်ခဲ့တဲ့ဆရာဝန်အချို့ပါဝင်ဦးစီးဦးဆောင်ပြုတယ်လို့ယူဆရတဲ့ဝန်ထမ်းတချို့ကိုညအချိန်မတော်မှာဖမ်းဆီးတာဖိအားပေးနေတာတွေကိုလည်းအနာဒိစီအုပ်စုကဒီရက်ပိုင်းမှာပြုလုပ်လာနေခဲ့ပါတယ်။အနာဒိစီအုပ်စုကဒီလိုလှုပ်ဆောင်တာဟာရန်ကုန်မြို့မှာတာဝန်ကျနေတဲ့ဆရာဝန်တွေအဖို့မသိတာပဲ။နေမှာတာဝန်ကျနေတဲ့ဆရာဝန်တွေဟာအဓိကပြစ်မှတ်ထားခံရတာကြောင့်ပြည်သူလူထုကဝန်ရံရက်တိပေးဖို့လိုတယ်လို့လည်းကလေးထုတ်ခုဆရာဝန်တယောက်ဖြစ်တဲ့ဒေါက်တာလင်းလူဝေကပြောပါတယ်ဟိုစီရီယာမှာပါဝင်နေတဲ့ဆရာဝန်တွေအခုငါ့ကိုလိုက်ဖမ်းနေတယ်အဲဒီဟာကိုဒီဟာကိုလုတ်ပေးဖို့တော့လိုတယ်ပြည်သူတွေကဝန်ရံဖို့တော့လိုတယ်အဲစီရီယာမှာပါဝင်ပြီးသားလူတွေကိုသူတို့ဖမ်းတာအဲနောက်ထပ်ဖိအားပေးတာအတမဏီတွေနဲ့အဲလုတ်နေတာတွေအခုရှိနေတယ်ဒီဟာတွေအတွက်ပြည်သူတွေကရက်တိပေးမှာတော့ရတယ်လုံးမဟုတ်ရင်တော့စီရီယာလုတ်နေတဲ့ဆရာဝန်တွေပဲစတေးခံရတယ်လို့ဖြစ်သွားနိုင်မှာပေါ့နော်အဲဖုန်းလုတ်ထားတဲ့ကျွန်တော်တို့ရွေးချယ်ထားတဲ့government မှာကျွန်တော် elected government ပြန်လာတဲ့အထိတော့ကျွန်တော်ကဆက်သွားမှာပဲ။ဟောဒီအနာရှင်တွေရောက်မှာတော့အလုပ်ကိုဆက်မလုပ်နိုင်ဘူးလို့ဆုံးဖြတ်ထားတယ်ဗျ။ဒီမိုကရေစီရဲ့တင်ကြရဖြစ်တဲ့လွှတ်တော်ကိုဖျက်သိမ်းပြီးနိုင်ငံတော်အာဏာကိုသိမ်းယူထားတဲ့စစ်အုပ်စုဟာပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ပါဝင်နိုင်ငံခေါင်းဆောင်တွေကိုဖမ်းဆီးထိန်းသိမ်းထားတာပါ။ဒီအတွက်ကြောင့်ဆန္ဒပြပြည်သူတွေဟာဖမ်းဆီးခံထားတဲ့နိုင်ငံခေါင်းဆောင်တွေကိုပြန်လွှတ်ပေးဖို့ကျင်းပပြီးစီးခဲ့တဲ့ရွေးကောက်ပွဲရတဲ့ကိုအတည်ပြုပြီးတရရကျင်လှုပ်တော့ကိုအမြန်ဆုံးခေါ်ပေးဖို့တောင်းဆိုနေကြတာပါရွေးကောက်ပွဲမဲဆင်းအမားတွေကြောင့်ဆိုပြီးဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကနိုင်ငံတော်အာဏာကိုသိမ်းယူခဲ့ပြီးနောက်ရန်ကုန်မန္တလေးပါဝင်မြန်မာနိုင်ငံတနင်္ဂနွေနေ့အနှံ့စစ်အာဏာသိမ်းတာကိုစတင်ဆန္ဒပြနေကြတာလည်းဖြစ်ပါလေခင်ဗျာ